ထိုင်းမြန်မာနယ်စပ်ဖျားသုံးစုမျိုးအနားမှာဂျွန်လ၈ရက်နေ့ညနေပိုင်းကလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့မွန်ညွန့်ညွိပါတီကိုယ်စားလှယ်လောင်းမိဝေတီဖြိုးရဲ့တည်ဆုံမှုဟာနိုင်ငံရောက်လှုပ်ကြံခံရတာဖြစ်တယ်လို့ပါတီပြောရေးဆိုခွင့်ရှိသူကဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပါတီနဲ့အရေးပေါ်အစည်းအဝေးတစ်ခုကိုဂျွန်လ၉ရက်နေ့ကပြုလုပ်ခဲ့ပြီးနောက်ဒီလှုပ်ကြံမှုဟာနိုင်ငံအတွင်းဆောင်တဲ့အကြမ်းဖက်မှုဖြစ်တယ်လို့မွန်ညွန့်ညွိပါတီကထုတ်ပြန်ခဲ့ပါတယ်ဒီလိုပြတာစုကဒါကဒီအရေးယူဖို့ဆိုရင်တော့ခုကျွန်တော်ပြောတယ်လို့ပေါ့နော်သူသူတိနေရလဲအေးစစ်တာသူခေရလဲအေးစစ်တာပါပဲ။အတော့သူကလည်းဟိုဘောဒီပုဂ္ဂိုလ်ရေးကအကဒါနေနဲ့ဒီသတ်လာတဲ့စိတ်ကြီးကဖြစ်ဖို့ဆိုတာလဲသူကဖြာတုံးလို့လဲရောက်တာသိပြကြဘူးပေါ့နော်ကျေကပွဲပြီးမှသူချေချတယ်ဆိုတော့ဒါကဖြစ်နိုင်ခြင်းရှိတုံးတူတာတော့ဒီသလံပေါ့နော်ဒီသူကဒီကြံဖက်တည်းရဲ့ဒီအတုံးတုံးကြောက်တာအတုံးတုံးဆိုရင်တော့ဒီလာကမ္ဘာကြိုတာကိုလောက်ကြတာပဲလို့ကျွန်တော်တို့ခိုင်တယ်။မွန်ညွန့်ညွိပါတီရဲ့ထုတ်ပြန်ချက်ထက်မှာမိဝေတီဖြိုးရဲ့လောက်ကြမှုကိုအဖြစ်မှန်ပေါ်ပေါက်စေဖို့ဒီလိုဖြစ်ရမျိုးထပ်ပြီးမဖြစ်စေဖို့နဲ့ဒီကိစ္စပေါ်အခြေခံပြီးဘာသာရေးလူမျိုးရေးပြည်ပခမပေါ်ပေါက်ဖို့အတွက်ဝိုင်းဝန်းကြိုးပမ်းကြဖို့စတဲ့အချက်တွေလည်းပါဝင်ပါတယ်။နိုင်ငံရေးရအမြင်မတူတဲ့အပေါ်မှာဒီလိုမျိုးလောက်ကြတက်ဖြတ်တဲ့အကြမ်းဖက်မှုကိုရှုံချတယ်လို့လည်းပါတီပြောရေးဆိုခွင့်ရှိသူကပြောဆိုခဲ့ပါတယ်။နိုင်ငံရေးရတော့အမည်မပြရတော့ရှိပါပေါ့လေဒီဒီဒီလိုမျိုးအမည်မပြတာဘယ်ပေါ့နော်ဒီလိုမျိုးကြမ်းဖက်ပြီးတော့ဒီဒီလိုမျိုးလောက်ကျန်တက်ဖြတ်တာတော့ဒါကျွန်တော်တို့ရှုတ်ချတယ်ဒီလိုမျိုးလောက်တဲ့လောက်ရတာလောကကိုမလောက်ကြည့်တဲ့လောက်ရတစ်ခုနေလဲပဲဒါကျွန်တော်ပြောချင်ပါတယ်မွန်ညွန့်ညွိပါတီအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းမိဝေတီပြိုးဟာဖျားသုံးစုမျိုးရွာသိရွာအနားမှာဂျွန်လ၈ရက်နေ့ညနေပိုင်းကအမည်မသိတနတ်သမားကပြစ်ခတ်လောက်ကျန်ခဲ့တာကြောင့်ကွယ်လွန်ခဲ့တာလည်းဖြစ်ပါတယ်သူဟာပြီးခဲ့တဲ့2020ရွေးကောက်ပွဲမှာကရင်ပြည်နယ်ကျိုင်းစစ်ကြီးမြို့နယ်ကနေအမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြင့်ဝင်ရောက်ရှင်ပြန်ခဲ့ပြီး NLD ပါတီကိုယ်စားလှယ်ကိုမဲအနေနဲ့ကက်ပြီးရှုံးနိမ့်ခဲ့သူလည်းဖြစ်ပါတယ်ခင်ဗျာ